ဒါရဲ့လောကရဲ့ကဏ္ဍဝင်အမြောက်ဆုံးတိုက်ပွဲ Tiger vs Lion အင်အားကြီးမားလာတဲ့အာရှဘယင်ကြားနဲ့နီးပရီရဲ့ကြွယ်ဝတဲ့တောဘယင်ချင်းသေးတို့တိုက်ခိုက်ကြရင်ဘသူကအနိုင်ရရှိသွားမလဲဆိုတာကျွန်တော်တို့ဒီနေ့လေ့လာသွားမှာပဲဖြစ်ပါတယ်။ဒါကတော့ပြည်စီခွေရီတက် Channel ပဲဖြစ်ပါတယ်။မိတ်ဆွေတို့စိတ်ဝင်စားစရာဖူရိုတွေတရေဖူရိုတွေနဲ့တောရင်းသရဝါတွေရဲ့အကြောင်းတွေကိုလေ့လာခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ Channel ကမိတ်ဆွေတို့တင့်တော်တဲ့ Channel တစ်ခုပဲဖြစ်ပါတယ်။ဒါကြောင့်မို့ Like and Subscribe နဲ့ကိုကြီးပေးခဲ့ကြပါအောင်ဗျ။အချိန်မဆွဲရတဲ့ဖူရိုလေးကိုစားလိုက်ကြရအောင်ဗျ။နံပါတ်၁အရွယ်အစားနဲ့နေရာဒေသချင်းသေးတွေကိုအာဖရိကတိုက်ရဲ့အရှင်သခင်လို့သတ်မှတ်ရင်ကြားတွေကလည်းအာရှတိုက်ရဲ့ဘယင်တွေပဲဖြစ်ပါတယ်ကြားတွေက၁၇ပေအခန့်ရှည်လျားကြပြီးတော့အလေးချိန်ကလည်းပေါင်660လောက်အထိကိုရှိတာဗျနောက်ပြီးတော့ကြားတကောင်ရဲ့အဆွဲက၄ပေနဲ့အထက်မှာပဲရှိပါတယ်သူတို့ကကြောင်ကြီးမျိုးနွယ်တွေအားလုံးထဲမှာအကြီးမားဆုံးပဲဖြစ်ပါတယ်သူတို့ကတဘာဝမှာတော့10နှစ်ကနေ15နှစ်လောက်အထိကိုအသက်ရှည်ကြပါတယ်။တစ်ဖက်ကတောဘယင်ချင်းသေးကတော့ကြားပြီးရင်အကြီးဆုံးကြောင်ကြီးမျိုးနွယ်ပဲဖြစ်ပါတယ်။ချင်းသေးတွေကတော့၄ပေအထိမြင့်မာကြပြီးတော့9ပေအထိရှည်လျားကြပါတယ်။အလေးချိန်ကလည်းပေါင်900ဝန်းကျင်လောက်အထိကိုရှိပါတယ်ဗျ။နံပါတ်2အလေးအကျင့်ကြားတွေကအခြားကြောင်ကြီးမျိုးနွယ်နဲ့မတူဘဲနဲ့ရေကူးကျွမ်းကျင်ကြပါတယ်။တစ်ပင်တက်လေကျွမ်းကျင်တဲ့သားရဲကြီးတွေပဲဖြစ်ပါတယ်။ကြားတွေကပုံမှန်အားဖြင့်ညဘက်ဒီမှာပဲအစာရှာထွက်လေရှိပါတယ်။အစာရှာထွက်တဲ့အခါမှာသားကောင်ကိုတိတ်တိတ်ချောင်းမြောင်းကခုံးအုပ်ဖမ်းတတ်ကြပါတယ်။သားကောင်လိုက်ရမှာလဲရဲဆန်းတတ်တည်ရှိကြပြီးတော့ဘဲတရဝါကိုမစိုးတိုက်ခိုက်တတ်ပါတယ်။ကြားတွေကလူတွေကိုရံပြုတ်ခဲကြပါတယ်။ဒါမှမဟုတ်လူသားကိုတချင်းချင်းကစားဘူးတဲ့ကြားကအခြားအသားတွေကိုလိုက်တော့ပဲနဲ့လူသားကိုသာတန်တန်ဆွဲတက်မှတ်စားတောင်းလေးရှိတယ်လို့ကြားဘူးတယ်ဗျတဖက်ကချင်းသိတွေကတော့အာဖရိကလွင်ပြင်အထက်မှာချက်စားလေးရှိတဲ့သားရဲကြီးတွေဖြစ်ကြပြီးတော့အုပ်စုလိုက်အမဲလိုက်တက်ကြပါတယ်အုပ်စုဘို့လူဝဲကလည်းအမြဲလိုလိုပြင်းထန်လေးရှိပြီးတော့အနိုင်ရရှိသွားတဲ့ချင်းသိကနောက်ထပ်ရှင်ပြိုင်မဲ့သူမပေါ်မချင်းအေးဆေးနေတိုင်းစားတောင်းနိုင်ကြပါတယ်ချင်းသိမတွေကအမဲလိုက်ကြရပြီးတော့ရရှိလာတဲ့အစားအစာတွေကိုအုပ်စုတွင်းကချင်းသိဘုံနဲ့အထီးတွေကိုဥစားကြွေးကြရပါတယ်နောက်ပြီးတော့ကြံတာကိုပဲစားတော့ကြပါတယ်မိတ်ဆွေတို့ရောချင်းသိဖို့မဖြစ်ချင်ကြဘူးလားဗျနံပါတ်3အစားအစာနဲ့အမဲလိုက်ပုံကြားတွေကအရွယ်ရောက်ပြီဆိုတာနဲ့တကောင်နဲ့အမဲလိုက်နေရှိတာပါအုပ်စုနဲ့မနေတဲ့သားရဲကြီးတွေပဲဖြစ်ပါတယ်များသောအားဖြင့်တော့ကြားတွေကပေါင်တရာဝန်းကျင်လောက်ရှိတဲ့အလဲအလက်တန်းစားသတ္တဝါတွေကိုပဲအမဲလိုက်နေရှိပါတယ်ဆင်တွေနဲ့ကြံ့လိုသတ္တဝါတွေကိုလည်းရှောင်ကျဉ်ကြပါတယ်အကြောင်းကတော့တကောင်နဲ့နေနေရှိတဲ့သတ္တဝါဖြစ်တာကြောင့်ဒဏ်ရာရရှိခဲ့ရင်အစားအစာငတ်ပြတ်ပြီးတော့အသက်ဘေးနဲ့ရင်ဆိုင်ရနိုင်တာကြောင့်ပဲဖြစ်ပါတယ်တစ်ဖက်ကချင်းသိတွေကတော့အုပ်စုလိုက်အမဲလိုက်လေးရှိတဲ့သတ္တဝါတွေဖြစ်တာနဲ့အညီတက္ကသအုပ်ကျွဲနဲ့အခြားသတ္တဝါကြီးတွေတော့မှအမဲလိုက်ကြပါတယ်ချင်းသိအကြီးတစ်ကောင်ကသူ့ခန္ဓာကိုယ်ရဲ့နှစ်ဆလောက်ကြီးမားတဲ့သတ္တဝါကိုအမဲလိုက်နိုင်ကြပါတယ်ဒီတော့အာရှဘယင်နဲ့တောဘယင်တို့ကိုထိတိုက်တွေးပေးလိုက်မယ်ဆိုရင်ဘယ်သတ္တဝါကအနိုင်ရရှိသွားမလဲဆိုတာကိုကြည့်လိုက်ကြရအောင်ဗျဒီသားရဲ့နှစ်ကောင်ရဲ့ထိတိုက်တွေးဆုံမှုတွေကတစ်ဖက်နဲ့တစ်ဖက်အနိုင်မရတာကများပါတယ်ဗျဒါမှလည်းကြားကပဲအသာစီးရတာများပါတယ်ဒါကြောင့်ဘယ်သတ္တဝါကအနိုင်ရရှိသွားမလဲဆိုတာကိုလေ့လာလိုက်ကြရအောင်ဗျကျွန်တော်ရဲ့အဖြေကတော့2မျိုးရှိပါတယ်ပထမအဖြေကတော့ကြားကအနိုင်ရရှိသွားပါလိမ့်မယ်အကြောင်းကတော့ကြားရဲ့အရွယ်အစားကြိုက်အားနဲ့လက်သေးတွေကအစစရရာချင်းသေးထက်တာတာကြောင့်ကြားကနိုင်သွားမယ်လို့ထင်ပါတယ်ဒုတိယအဖြေကတော့ချင်းသေးကအသာစီးရပါလိမ့်မယ်ဘာကြောင့်လဲဆိုတော့တောဘယင်မာကအကာအကွယ်ဖြစ်နေလေသာမွေးတွေရှိနေတာကြောင့်ပဲဖြစ်ပါတယ်။ဒါကြောင့်ပွဲကိုထိန်းကစားပါလိမ့်မယ်။တကယ်လို့ကြားကသာချင်းသေးကိုစောစောစီးစီးအနိုင်မယူနိုင်ခဲ့ရင်ကြားလာရင်တော့ချင်းသေးကပို့ပြီးတော့အသာရသွားပါလိမ့်မယ်။ဘာကြောင့်လဲဆိုတော့ကြားကတိုက်ခိုက်တဲ့အခါမှာချင်းစုံထောက်ပြီးတော့လက်သေးနဲ့တိုက်ခိုက်တာဖြစ်တာကြောင့်အချင်းကြားလာရင်ပွဲပန်းလာမှာပါ။ဒီအချိန်မှာတော့ချင်းသေးအတွက်အခွင့်အရေးဖြစ်လာမှာပါ။ချင်းသေးကလက်သေးနဲ့ကြိုက်အားနဲ့ပေါင်းဆက်တိုက်ခိုက်တာဖြစ်တာကြောင့်ချင်းသေးမနိုင်တော့မှမရှုံးနိုင်ဘူးလို့ကျွန်တော်ထင်မိပါတယ်။နောက်ပိုင်းမှာတော့မောပန်းလာတဲ့ကြားကချင်းသေးကိုအရှုံးမပေးဘူးဆိုရင်တော့မှထွက်ပြေးသွားလိမ့်ရှိပါတယ်။ထိတ်ကြိုက်တွေ့ဆုံမှုအတိုင်းမှာလည်းချင်းသေးကဒီနီးလန်းနဲ့အနိုင်ယူခဲ့တာလေးလည်းရှိခဲ့ဘူးပါလေဗျ။ဒါကတော့ကျွန်တော်ရဲ့အဖြေပဲဖြစ်ပါတယ်။မိတ်ဆွေတို့ရောချင်းသေးနဲ့ကြားနဲ့တိုက်ခိုက်ရင်ဘယ်သတော်ကအနိုင်ရရှိသွားမလဲဆိုတော့အောက်ကကွန်မန့်မှာပြောခဲ့လို့ရပါတယ်ဗျ။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ပုတ်စီစဉ်တွေမှာပြန်တွေ့ကြပါသေးတယ်ဗျ။